ကျွန်တော်အခုရောက်ရှိနေတာကတော့ bus paradise ပဲဖြစ်ပါတယ်ဒီနေရာဆိုလို့ရှိရင်ကျွန်တော်စင်ကာပူမှာအခုမှစတင်ဖွင့်လှစ်ထားတဲ့နေရာတစ်နေရာပဲဖြစ်ပါတယ်ဒီကိုဘယ်လိုလာရမလဲဆိုရင်မိတ်ဆွေတို့ကိုကျွန်တော်ပြောပြပါမယ်City Hall MRD ကနေပြီးတော့သွားပြမှာပဲဖြစ်ပါတယ် City Hall MRD တဲ့ကိုကတ်တုတ်ပြီးတော့ဝင်လိုက်ပါကျွန်တော်တို့ကအနီရောင်လိုင်းဂျိုရောင်းအီးကိုသွားတဲ့ရတောက်စီးပေးရမှာဖြစ်တဲ့အတွက်ကိုဒီအောက်ကိုဆင်းသွားပေးလိုက်ပါအခုကျွန်တော်ရောက်ရှိနေတာကတော့ City Hall MRD အနီလိုင်းမှာပါ City Hall MRD အနီလိုင်းကနေပြီးတော့ကျွန်တော်တို့ခါတစ်စတေရှင်ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအနီအောင်လိုင်းဂျူရောင်းဤဘက်ကိုသွားတဲ့ရထားကိုစီးပေးရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ခါတက် MRD ကိုရောက်ရှိပါပြီကျွန်တော်ဒီမှာဆင်းလိုက်ပါမယ်ဒီအောက်ကိုဆင်းသွားပေးလိုက်ပါကတ်တုတ်ပြီးတော့ကျွန်တော်အပြင်ကိုထွက်ပေးလိုက်ပါဒီမှာကျွန်တော်တို့ထွက်ပေါက်အေဆူပြီးတော့ဒီဘက်ကိုမြှားပြထားပါတယ်အဲ့ဒီဘက်ကိုကျွန်တော်နည်းနည်းလမ်းလျှောက်သွားပေးလိုက်ပါဒီမှာကျွန်တော်တို့မြှားပြထားတဲ့အတိုင်းပဲဘယ်ဘက်လေးကိုနည်းနည်းကြွေသွားပေးလိုက်ပါဒီနားရောက်လို့ရှိရင်လည်းကျွန်တော်တို့ဘယ်ဘက်ခြံကိုကြွေသွားပေးလိုက်ပါကျွန်တော်ဒီဗီဒီယိုမှာပြသွားပြီးတဲ့အတိုင်းပဲဒီတက်တန်းလေးပဲရှောက်သွားလိုက်ပါဒီနာနေပြီးတော့ကျွန်တော်တို့စီးရမှာဖြစ်ပါတယ်ကျွန်တော်တို့စီးရမဲ့ကားကလည်းဒီကားပဲဖြစ်ပါတယ်ဒီအရှိမရက်နေတဲ့တယောက်ကတော့အဲ့ဒီကိုသွားဖို့တော့သူကလမ်းညွန်ပေးတာပဲဖြစ်ပါတယ်ကားပေါ်တက်လို့ရှိရင်ကျွန်တော်တို့ဘာ MRD ကမှတို့စရာမလိုပါဘူးဒီအတိုင်းကျွန်တော်တို့တက်ပြီးတော့လိုက်ဝါရုံပါပဲဒီဘတ်စကားဆိုရှင်ကျွန်တော်တို့ဘတ်ဖာဒါရိုက်စ်နဲ့ခတ်တဲ့နဲ့ကိုပြေးဆွဲတဲ့ကားပဲဖြစ်ပါတယ်နောက်ပြီးတော့စင်ကာပူဇူးကိုလည်းရောက်ပါတယ်ကျွန်တော်တို့ကသူစတင်ရက်ပြီးတဲ့ဘတ်စတော့မှာဆင်းရမှာဖြစ်ပါတယ်နောက်တဲ့ဘတ်စတော့မှာဆင်းလို့ရှိရင်စင်ကာပူဇူးကိုရောက်ရမှာပဲဖြစ်ပါတယ်အခုကျွန်တော်တို့ရောက်ရှိပါပြီကျွန်တော်တို့ကဒီမှတ်တိုင်မှာဆင်းရမှာဖြစ်ပါတယ်ကျွန်တော်တို့ဒီကိုရောက်ပြီဆိုလို့ရှိရင်ဒီမှာ bus paradise ဆိုပြီးတော့အပေါ်ကိုမြှားပြထားပါတယ်ဒီအပေါ်ကိုတက်သွားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ bus paradise ရဲ့အပြင်ဘက်ခြမ်းကမြင်ကွင်းပဲဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဓာတ်ပုံရိုက်လို့ရပါတယ်ဒီနေရာကတော့ကျွန်တော်တို့ဝင်ကြီးမပေးရပါဘူးအခုကျွန်တော်တို့မြင်တွေ့နေရတဲ့ရေတံခွန်ကတော့ Bath Paradise ရဲ့အပြင်ဘက်မှာတည်ရှိပါတယ်ဒီရေတံခွန်ကိုလာမယ်ဆိုရင်တော့ကျွန်တော်တို့ဝင်ကြီးမပေးရပါဘူးဒီနေရာကဖရီးလာလို့ရတဲ့နေရာပဲဖြစ်ပါတယ်ကျွန်တော်အခုသွားမှာကတော့ Bath Paradise ရဲ့အထက်တဲကိုသွားမှာဖြစ်ပါတယ်အထက်တဲကိုကျွန်တော်တို့ဝင်မယ်ဆိုရင်တော့ဝင်ကြည့်ပေးရပါတယ်ကျွန်တော်ကလက်မှတ်ဝယ်ပြီးတော့အထက်ကိုသွားပြမှာဖြစ်ပါတယ်ဒီနေရာကတော့အပြင်ဘက်ချမ်းမှာရှိတဲ့နေရာပဲဖြစ်ပါတယ်ဒီကိုလာရင်တော့ဝင်ကြည့်မပေးရပါဘူးမိတ်ဆွေတို့ဒီမှာတက်ပုံလာရိုက်လို့ရပါတယ်အခုဆိုရင်ကျွန်တော် Bat Paradise ကိုရောက်ရှိပါပြီကျွန်တော်ဒီနေ့လက်မှတ်မဝယ်ထားဘူးပေါ့နော်မှတ်သွားဝယ်မယ်ပေါ့နော်အေးမိတ်ဆွေတို့ကအဲ online ကနေပွဲပေးမယ်ဆိုလို့ရှိရှင်အဲ online မှာ official website ရှိပါတယ်အဲ့ကနေသွားဝယ်ထားလို့ရှိရင်ဒီမှာဝယ်စရာမလိုဘူးပေါ့နော်ကျွန်တော်ကတော့ဒီမှာမဝယ်ထားတဲ့တော့ဘူးကျွန်တော်အခုဒီမှာဝယ်လိုက်ပါမယ်ဒီနေရာကတော့လက်မှတ်ဝယ်တဲ့နေရာပဲဖြစ်ပါတယ်ကျွန်တော်တို့ကဒီရောက်မှဝယ်ကျင်တယ်ဆိုရင်ဒီမှာဝယ်လို့ရပါတယ်လက်မှတ်ဝယ်လို့ရတဲ့အချိန်ကတော့မနက်9နာရီမှညနေ6နာရီအထိပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော်လက်မှတ်ဝယ်လို့ပြီးပါပြီကျွန်တော်တို့ဒီအပေါက်ကနေပြီးတော့ဝင်သွားမှာဖြစ်ပါတယ်โอเคအခုဆိုရင်ကျွန်တော်အထက်ထဲကိုရောက်လာပြီပေါ့နော်ကျွန်တော်ဒီမှာ
ဘောပါကျွန်တော်လက်မှတ်ပြရောအထဲထဲဝင်လာတာပေါ့เนาะအခုဆိုရင်ကျွန်တော်အထဲထဲရောက်ပါပြီ let's go ဘာရှိနေလဲဆိုကျွန်တော်လိုက်ကြည့်အောင်တို့ဝင်ကြည့်ရတော့50တက်ပြရပါတယ်အဲကျွန်တော် online ကနေယူလည်းရတယ်ပေါ့เนาะကျွန်တော်တော့ online ကမဝယ်တော့ဘူးကျွန်တော်ဒီလိုလာကြည့်တော့ပဲဝယ်လိုက်တော့တယ်တရားကိုဒေါ်လာ50တက်ကျပါတယ်The wall is now open. Just a gentle reminder, no eating or drinking inside of the site. ရမ်းမိုက်တယ်ဗျအဲနေရာတော့နည်းနည်းပူတယ်ပေါ့နော်တို့ဒီမှာငှက်တွေလည်းအများကြီးရှိတယ်အဲဟိုမှာရေတကုံလည်းရှိတယ်ပေါ့နော်ကျွန်တော်ပြအောင်နောက်ပါဆိုရေတကုံပေါ့နော်ဒီမှာဟိုမှာကျွန်တော်ဓာတ်ပုံရိုက်လို့ရပါတယ်နောက်မှာကျွန်တော်ရေတကုံပေါ့နော်အဲ့မှာကျွန်တော်ဓာတ်ပုံရိုက်လို့ရပါတယ်တော့မိုက်ရတယ်ငယ်ချင်းတို့ဒီလိုလာမယ်ဆိုရွေးရေကျွန်တော်တို့အုပ်လိုက်လာပေါ့နော်တယောက်တည်းမလာပါနဲ့ဘာဖြစ်လို့လဲဆိုတော့အုပ်လိုက်ကြတော့တယောက်ဓာတ်ပုံရိုက်ပြီးလို့ရတယ်ပေါ့နော်အဲတယောက်လည်းကြတော့ဓာတ်ပုံရိုက်ပြီးလို့မရှိဘူးပေါ့နော်အုပ်လိုက်လာလို့ရှိရင်အရန်ကိုပြောဖို့ကောင်းပါတယ်တို့လေပတ်စရာကြီးလည်းအများကြီးပေါ့နော်တော်တော်များတယ်ကျယ်ကြီးပဲWe also have okay, and then now currently we have 2 chicks. အောက်မှာဒေါင်းသူလားမဒေါင်းတင်မဲ့လေ
ဒီနေရာဆိုရင်29ရက်မေလ2023မှာစတင်တရားဝင်ဖွင့်လှစ်ထားတဲ့နေရာလေးတစ်နေရာလည်းဖြစ်ပါတယ်။သူ့ရဲ့အကျယ်ဝန်းဟာဆိုရင်ခန့်မှန်းကြီး42ဧကဝန်းကျင်ရှိပါတယ်။ဒီထဲမှာရှိတဲ့တိရစ္ဆာန်အရေအတွက်ဟာဆိုရင်3500ဝန်းကျင်ရှိပါတယ်။ဒါဆိုရင်ကျွန်တော်ဘလော့ကတော့ဒီလောက်ပါပဲအဲကျွန်တော်ရဲ့ဗီဒီယိုလေးတွေကျွန်တော်ရဲ့လမ်းညွှန်ဗီဒီယိုလေးတွေကိုထပ်ကြည့်ကြည့်နေဆိုရရှိကျွန်တော်ရဲ့ Facebook Page ကို Like and Follow လေးနှိပ်ခဲ့ပေးပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျကျွန်တော်တို့နောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော် Bye bye